livello là di piove. Se voglio andare. Lo vedo in accetto a mamma, lo vedo a tua mamma, lo vedo a tua mamma.
ဟောမလို့ပေါ်တိုင်းမှာလည်းပဲဘောတလာရဲ့ဖခင်ကြီးမဟုတ်ပေမဲ့ဘောတလာရဲ့ကိုကြီးကိုလေးဖြစ်နေတယ်အားလို့သမီးတော်ကိုတတ်နိုင်သလားပြောဆိုဆွေးနွေးတယ်ဆောင်ရှားတယ်ဆောင်ရွက်ပေးတယ်တစိမ့်ဆန်တာနဲ့အလူလာလုပ်တဲ့အလူမျိုးမဟုတ်ပါဘူးကိုယ့်ရဲ့သူသားလေးတွေစီကိုလာပြီးတော့အားပေးတယ်စိတ်ချခွန်အားရုံတဲ့ခွန်အားအားပေးတယ်ဘောပါပဲဟုတ်ပါလားအဲ့တော့ပြောနေတာသာလို့တပီတို့ယူစားပါသာလို့တပီတို့ရဲ့ဘောဒနာဖခင်ကြီးဒီတိုင်းပဲတကယ်ထင်ရှားတဲ့ဆရာတော်ဘာဖြစ်တယ်လို့ဒီဘောဒနာရဲ့တဘိုးကိုအတိအမှတ်ပြုနားလေထားတဲ့သာလို့ရဲ့ဖခင်ကြီးရဲ့အကြီးအငယ်အရွယ်အသက်ဖြစ်တဲ့သံဃာတော်ဘိုင်းကသံဃာတော်များစွာဆရာတော်ဘောင်းများစွာကလည်းပဲဖခင်ကြီးရဲ့တကယ်အရင်ကြီးဆုံးညီမတွေတို့ပဲသာလို့တပီတို့ကိုကြီးဦးလေးတွေအဖြစ်နဲ့အယူပြီးတော့မေတ္တာပေးပြီးတော့ဆောင်ရှောင်းနေတယ်ဆိုတော့အားလုံးတပည့်တော်ကိုယဉ်ဆုံးနှုတ်ခေါ်ဆက်နေနဲ့ပြောပါမယ်ဟုတ်လားအားလုံးတော့ဘယ်လိုဘူးကြီးဘူးလေးနေရာတော့ထားနိုင်တယ်ဘောလားမထားနိုင်ဘူးဘောတော့သာဟုတ်ပြီနော်အဲ့တော့ဘာကြီးရလဲဘာကြီးမေတ္တာနဲ့ကိုသားလေးကိုကိုတပည့်လေးကိုတခါလေအနာကတ်အတွက်ညှော်လင့်ချက်ကြီးအများဆုံးသူရဲ့ဘဝပညာရေးကျမ်းမာရေးစီးပွားရေးသူ့အကြောင်းပြုတိုင်းပြည်အတွက်လူမျိုးအတွက်ဘာသာသာသနာအတွက်ဘယ်လိုတွေတော့ဖြစ်လာနိုင်လဲဆိုရဲမျော်လင့်ချက်ရှိနိုင်တာမရှိနိုင်တာရှိပါပါဘုရားရှိပါလေမင်းတို့ရဲ့ဘောဓနာဖခင်ကြီးရဲ့ရှိတယ်လို့ဘောဘောတို့ဝိကြီးကိုလေးတွေလည်းပဲဟာတို့ဘောဓနာနဲ့ထွက်လာတဲ့ဝိကြီးသားမြတ်တမီးကြီးညာသူတို့ရဲ့ဘောမှာအမခံချက်ရန်တော့တဲ့ပညာရဲ့တွေကိုလည်းတကယ်တော်တက်တော်ပြီတက်ပြီအောင်မြင်တဲ့သာသီလေးတမီးလေးတွေချင်းဖြစ်လာနိုင်ပြီသူတို့ရဲ့အတ္တလို့ခေါ်တဲ့ကိုကျော်စီဘွားအတ္တဟိတကိုကျော်စီဘွားကိုလည်းတကယ်အောင်မြင်ကြိုးစားနိုင်ကြတယ်လို့ pride လို့ခေါ်တဲ့တိုင်းပြည်လူမျိုးဘာသာသာသနာထွက်တယ်ပဲဟောဒီကလေးတွေရဲ့နှလုံးသားထဲမှာတချီရတယ်တိုင်းပြည်တွေလည်းအားကိုးရတဲ့အာဝဏ်ရတနာတမီးတွေမှာလေးအမျိုးအတွက်ဘာသာအတွက်သာသနာအတွက်လည်းပဲအကိုရတဲ့တာယုလေးမှာတမိကျေတနာလေးဖြစ်နေမယ်လို့ဘောလို့လည်းအများကြီးပြောနေတော့ပါလေ။အဲ့တော့သာလို့တမိတို့ကလည်းပျော်လေးချက်တွေကိုတရားရဟန်းတို့မဟုတ်ရင်တော့ပါတရားနဲ့90ကြားထဲမှာတော့သာလို့ရောက်အောင်လုပ်မယ်ဆိုတာလေးတော့ခိုင်ယူချက်လေးဝေထားဖို့မလိုဘူး။ဟုတ်ပါရဲ့ဗျာ။အဲ့တော့လူရင်းလေးကိုနည်းနည်းလေးမှာပြပါလေ။သာလို့ကလည်းခိုင်ယူချက်ရှိရမယ်။ဘုံဘောတို့ကလည်းအလုံးကိုမျောလင်းထားတာဖြစ်တဲ့အတွက်ကြောင့်မျောလင်းသူလည်းအနည်းဆုံးအရပ်ပါစင်သားမှပြေးသွားအောင်ရည်ရွယ်သူလည်းပဲအရပ်ပါစင်သားလေးကတ်သွားအရပ်ပါစင်ပြေးသွားအောင်ပြည့်စုံရမယ့်အချက်လေးကိုဘုရားတို့ရားတော်ချင်းတွေလည်းပြောပါမယ်အားလုံးလည်းဆိုကြည့်ပါကံလုံးလာနဲ့you
ွားခြင်းနဲ့ဆိုတာဆန္ဒဟုတ်တယ်မဟုတ်လားအဲ့ဒီဆန္ဒကဆုတောင်းယုံနေတဲ့ရမှာရပါဘူးဗျာပါလို့ရတယ်ကိုယ်တော်ပါအောင်မြင်ကြီးမားခြင်းတဲ့လူကပညာရေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်ရာထူးတော်တွေပဲဖြစ်ဖြစ်အောင်မြင်ကြီးမားခြင်းနဲ့ဆန္ဒပြပြရမယ်သို့တော့အဲ့ဒီဆန္ဒကဆုတောင်းမယုံနဲ့မရပါဘူးပါလို့ရတယ်အောင်မြင်ကြီးမွားမှုတစ်ခုကိုရဝေရတာရဟန်းပဲပြည့်ပြည့်လူပဲပြည့်ပြည့်နံပါတ်1ပြည့်စုံရမယ်အရာဒီကံနဲ့ပါလေကံပါပါကံဆိုတာအလိုအလိုတကယ်လို့ဒီမိသားပဲစောစောပဲဆိုလိုက်တယ်ကံနဲ့မျိုးရှိတယ်ဟုတ်ပါဘူးကံပါSo then
ဲ့ကုသိုလ်ကအကြောင်းသောအတွေ့အကြုံဖြစ်ရမယ်မိမိရဲ့စကားတိုင်းဒီဝစီကတိကောင်းတဲ့စကားတွေအကြောင်းကောင်းစကားကောင်းတွေပြောနေရမယ်မိမိလုပ်တဲ့အလုပ်တိုင်းဒီတဲ့ကာယကအလုပ်ကောင်းတွေဖြစ်နေရမယ်အဲ့ဒါဆိုရင်သားတို့ကံကိုကောင်းအောင်ပြင်နေတယ်လို့ခေါ်တယ်အဲ့ဒီမနောတဏ္ဍာရမနောတဏ္ဍာတွေးကြံဝစီကမနောတဏ္ဍာပြောကာယကမနောတဏ္ဍာလုပ်နေဆိုရင်သားတို့သတိတို့ဘာကံဖြစ်သွားလဲအဘုဒ္ဓကတော့ကြောင်းပြုပြီးလားဆိုယူပြီးဆိုယူပါမယ်ဗျာယူယူလေးပဲစဉ်းစားကိုကြောင်းသားနဲ့ပဲလိုက်နေပဲစဉ်းစားကြည့်ကြောင်းသားတယောက်ကြောင်းသူတယောက်ကစာလဲတည်ချာတည်ရင်နာမတော်ဘူးတည်ချာမနာမတော်ဘူးတည်ချာလည်းမကြက်ဘူးမညှိုးစားဘူးဒီအကြောင်းဖြစ်နေဒီအကောင်ကကောင်းအောင်မလုပ်ရင်ဖြေတဲ့အချိန်ပြန်ဖြေနိုင်မလားဖြေနိုင်ပါဘူးဗျာဒီလိုစက်တော့နေမယ်ကဘာဖြစ်တော့ကြောင်းသားကျောင်းသားတယောက်ဒီအဲ့
ချမ်းသာတဲ့အလုပ်ကိုလုပ်နေတာကုသဥလာဖြစ်နေတဲ့အတွက်အလုပ်သမီးတို့ကကံစကဲညာမှာကိုယ့်ကျောင်းသားအလုပ်ကိုကျောင်းသားပြီးစီကံကြကြလိုက်တာဖြစ်သုံးနေတယ်ပဲကံကောင်းဖြစ်ပါလေဟုတ်လားအဲကြောင့်လက်တွေ့သင်ရမယ်လက်တွေ့စူးစမ်းကြိတ်မှန်ရမယ်လက်တွေ့စူးစမ်းပြီးတော့ပန်းတိုင်းကိုကြီးကြီးမားမားလေးရည်ရွယ်ချက်ထားပြီးတော့ပြုစားဖြစ်ပြီဆိုရင်လက်တွေ့အလုပ်ပတင်မကြမ်းမကြမ်းမမပဲနဲ့ရပါလားရပါပါဘုရား။ဩဒါဆိုရင်အဲ့ဒါဆိုရှင်မရရင်ကျောင်းသားပဲစာကျက်စာသင်နဲ့တောင်းကြည့်ရပြီပေါ့ရှင်မရပြောတဲ့ကုသိုလ်ကံဒီလုပ်နေကြမလိုပါဘူးလို့ပြောရင်ရပါပါလားရပါပါဘုရား။ဒါတော့တပည့်တို့ခိုင်တိုင်းတိုင်းတဲ့ဆရာတော်သင်ပြီးတဲ့ချပြီးတဲ့ဤစနစ်တဲ့သင်ယူချက်တတ်နေတာလည်းပဲဒါတို့ရဲ့ကံအကောင်းဆုံးလုပ်နေတာဖြစ်တယ်လို့ဝရိယနဲ့ကြိုးစားနေတာဖြစ်ပါလေ။ဒါမဲ့ဒုက္ခရမှာတော့တပီတော့ဝရိယတခုလေးနဲ့ကံမပိုင်အနုဘဆယ်မပြည့်နိုင်ကံတခုလေးနဲ့ဝရိယမပိုင်အနုဘဆယ်မရနိုင်ကံနဲ့ဝရိယနဲ့နှစ်ချက်ပေါင်းမိပြီဆိုတဲ့ကြောင့်သူကြောင့်သားဒီဘယ်လိုအနည်းဆုံးရိုးရိုးအောင်ဘုံတို့တပါးသာနှစ်ပါးသာလက်အထီတော့ကံနဲ့ဝရိယနဲ့တခုတော့ရင်တော့ပါဆရာလေးလေးကခိုင်ခိုင်လေးဝင်သွားရင်ဘာလို့တပီတော့ရနိုင်ပါပဲ့ကြတယ်။ပဲ့ကြပါဗျာ။ပါလေပါလေ။ကာလေဝရိယပါဗျာ။ကာလေဝရိယသမားကအများဆုံးကာအားလည်းကောင်းဝရိယလည်းကောင်းရင်အများဆုံးရနိုင်ကိုတို့နှစ်ပါးသာလို့တော့ရနိုင်မယ်ပေါ့ကွာ။ကျောင်းသားနဲ့ကျောင်းသူနဲ့ဈေးအတွက်။ကဲ။ဒါလေးပြောတယ်မင်းတို့ကကိုတို့နှစ်ပါးသာမှတ်နာတာ6ပါးသာမှတ်နာ။ကဲဒီစောင့်ချပေးမယ်။နှစ်ပါးသာမှတ်နာတာ9ပါးသာမှတ်နာ9000စကားမကြနိုင်6000ချောင်းမင်းတို့ဒီလမ်းကြောက်ရအောင်မင်းတို့ပန်းတိုင်ပေါ်မင်းတို့ကြောက်ကြောက်နေမှာကြောက်ဖြစ်နှစ်ပါးသာမှန်းတာလား6ပါးသာမှန်းတာ6ပါးသာမှန်းတာပါဗျာကော်မီတီစီရမယ်ကိုကိုဝေယုံကြည်ရမယ်မင်းတို့အတမယုံကြည်မှုအားနေတယ်ကြောက်တပီးဒီမှာနှစ်ပါးသာမှန်းတာ6ပါးသာမှန်းတာပါဗျာ6ပါးသာအင်းဆုံး9ပါးသာဟုတ်တယ်ဟုတ်တယ်ကဲ6ပါးသာလေကဘုံမှန်ပြည့်ကြောက်ခဲ့တယ်။6ဝါသာရန်ဘလောက်တော့ပြည့်ကြောက်တယ်။ပြည့်ကြောက်ခဲ့ပါဗျာ။မှန်တာလား။ဒီကလေးတွေကမသိ1500တော့ပေးရမယ်ကြည်။အောင်စင်းတို့တော့အမေရိကန်နဲ့ပေးကြတယ်ဝင်ရင်ကြည့်ရင်တော့ဘောဟောဘဝသာအောင်စင်းကြည့်ပါဦး။ဘလောက်တို့ဘလောက်ပေးရမယ်ကလေးတွေဘလောက်တော့ပါလဲ။ရှာတယ်ရှာတယ်။ဘာလို့ရန်ရန်နဲ့မျိုးလုံးတွေပြာသွားတာလဲ။ဒါတော့မတတ်နဲ့မရှာနိုင်တော့မင်းတို့ပါအီကိုမင်းတို့ဖာသာကြီးကိုလမ်းပေးရတယ်။အဲ့တော့ဘယ်တော့မှဟုတ်ရဲ့လူလက်တော့ခေါက်ပြီအခုကဆရာတော်ကလည်းရောက်ပါပါ။ဟုတ်တယ်။ညောင်း၅ပါးသာတယောက်၄ပါးသာတယောက်။၅ပါးသာတယောက်၄ပါးသာတယောက်ဆောင်း။ညောင်းကဆောင်းမရှောင်း။ညောင်းကဆောင်းမရှောင်း။အဲ့တော့တယောက်လေးမရှောင်း။၃ယောက်၃ယောက်၃ယောက်၄ယောက်ပဲရှောင်း။၄ယောက်ရှောင်း။၄ယောက်ရှောင်း။အဲ့ဒါလားသမီးလား။၅ပါးသာတယောက်၄ပါး။၅ယောက်၄ယောက်။ဘဝရဲ့ဉာဏ်ရောင်းနေခြင်းနဲ့ပါတပိတမင်းမင်းတို့ဝဲရတဲ့အထီးတလားတသိန်းဟာလားတို့ပြောနေတာကဒါတော့တပိတော့ကိုလိုချင်တာကအလွတ်ပါစင်ဆိုရင်အခုမှ 75% လောက်ပဲရနေတယ်ကံနဲ့ဝရိယနဲ့ချက်ဆိုရင်ဒါပဲရနေတယ်ဘလို့ချက်နေလဲလိုချင်တာကလားဒီနေရာတွေမှာမင်းတို့ကထောင်ကြမယ်1000တန်တရွတ်5000တန်တရွတ်1000တန်တရွတ်ဒါတို့သမီးတို့ဘယ်ရွက်ယူမလဲလို့ပေါ်မင်းပါပြီပါပါတင်သာဒါဆိုရင်1000တန်ကတော့မရောဘူးကြီးဒီက1000တန်နေမှာကဒေါ်လာတရွတ်ပါထောင်ပြရမှာပဲလို့တပါရုံနဲ့ဒေါ်လာဘယ်လောက်လဲဒါဒေါ်လာတရွတ်လို့ပြောရတယ်ဘယ်လောက်လောက်လဲဒေါ်လာတရားတော့ဘုံပါအရွက်နဲ့ပေးရမယ်ဒေါ်လာယူမယ်အဲ့ဒါကြောင့်ဒီမှာနိုင်ငံမှာဦးချုပ်ချုပ်တဲ့နိုင်ငံများအဖြစ်ကြီးနေတယ်ညာကြီးပဲသဘောပေါက်လားဒေါ်လာဆိုလိုက်တာလေမင်းတို့စိတ်ထဲမှာအာဒေါ်လာဆိုတော့ဒီမှာဘောဆိုဒေါ်လာတဒေါ်လာရောင်းမှဘယ်လောက်ရလဲ1000ပါဗျာ1000နဲ့1000ပဲပေးရများ
ဒေါ်လာလားဆယ်ဒေါ်လာလားပြန်ပေးရမယ်လေဟုတ်တယ်မဟုတ်လားတော်ပါလားဟုတ်ပြီဒါဆိုရင်ဟန်လွဲပါစေမယ်လိုချင်တာဆိုရင်နံပါတ်3ပြရမယ်အကြောင်းကတယောခယောတယောခဘယောကအားရပြီးကြောက်ပါလေဘယောကကတိရောကဘယောကဆိုတာပါလေနေရတော့ပါလေ။ပြ။တဲ့တော့တဲ့။အားလုံးပါ။အာဒီစကားကဘောဘတ်တွေကပြောတာလေနော်။ဒါလေးပြောပြောကဆိုပါလေ။လုံဆောင်ချက်အမှုရာပြော။လုံဆောင်ချက်အမှုရာ။အမှုရာနဲ့လုံဆောင်ချက်ကိုဘာလို့ခေါ်လဲ။ပြောပါ။အဲ့တော့ဒီရင်ထဲမှာကောင်းမလေးပြန်ပြီးဟိနေကုန်နေလူရဲ့ပါပြောတယ်ဟာဗျောကဝိပီပြောတာပြောပါရောပါအင်းနဲ့ဘောလေးတပည့်ပါနေတယ်အင်းဟင်းတဲ့ဆိုဘာသာသူဘာလို့ဗျောကဝိပီဆိုတော့စေကံသွားတာပဲတော့ပြောပါရောပါဆရာဆရာပါဟောဗျောကဆရာဒီကောင်ဗျောကဆရာဒီကောင်တော့ဗျောကဆရာဟောမေတ္တာတော်ယောတာဂျင်းလုံးနဲ့ရိုက်တာဂျင်းလုံးနဲ့ရိုက်ပါရဲ့ဗျာအေးဟာဆရာဘာမှနေတော့ဆရာဖတ်ကြစီရရတာဒါလေးပဲသူလေးဟာဆရာဘာလို့လဲဘာလို့လဲဖတ်ရိုက်ပြီအစရဲ့ရောက်ပါလေဆိုထွက်လာတော့တော့မယ်အဲ့မထွက်ဘူးအမထွက်ပြီးသားစဉ်းကြည့်တော့ဘာလို့လဲကြာပြီအဲ့တော့မယောကဝင်ဘာလို့လဲရိုက်ခါရိုက်ခါနေဟုတ်လားကံကောင်းနေတော့တချို့ဆရာတွေတွေ့တော့မေတ္တာတော်ပဲတွေ့ရင်တွေ့ပါပေါ့မေတ္တာတော်နဲ့မထွက်မှစဉ်းကြည့်တော့နေရရင်ရဲပါပေါ့ဟုတ်တယ်ဟုတ်လားပယောကဝင်တာပေါ့အမပယောကဖောက်ပြန်တာဗာလဲပယောကဖောက်ပြန်တာလူကောင်းတယောက်တို့ရဲ့အမှုရာနဲ့လုံဆောင်ချက်ဒီအဲ့လိုမိုးလန်းနေတဲ့ဖြစ်လာဖြစ်ပါပါဘုရားသူသားတော်ပြီးတော့ဖြစ်လာဖြစ်ပါပါဘုရားလူကောင်းတွေရဲ့အမှုရာမှာပုံမှန်ပဲအဲ့တော့အဲ့လူကောင်းတွေရောရှိရမယ်အမှုရာကနေပြောင်းပြီးတော့ဘုဒ္ဓလိုလိုရည်သလိုဖြစ်လာပြီးအာကျောင်းလေးဟိုကံဟိုဝါနဲ့ဟိုထုတ်ဒီထုတ်တွေဖြစ်လာပြီးလေအမှုရာနဲ့လုံဆောင်ချက်မှန်သေးလားဖြစ်ပါပါဘုရားအဲ့ဒါပယောကဖောက်ပြန်တယ်လို့ခေါ်တယ်အဲ့ဒါကိုပယောကပူးတယ်လို့ခေါ်ပါလားဒါဆိုပယောကကအမှုရာလုံးဆောင်ချက်မှန်နေပါဖြစ်တယ်ပယောကမှန်တယ်မှားတယ်ပယောကမှန်တယ်လူကောင်းတယောက်ကလူကောင်းတယောက်ရဲ့တည်ငြိမ်တဲ့အမှုရာရှိတယ်ဘာဖြစ်မလဲပယောကမှန်တယ်အဲ့လိုဘူးသလိုကတ်သလိုဘောသလိုရှိတယ်လို့ဆိုပါတယ်ပယောကပယောကပေါ့ဗျာအခုသားတို့သမီးတို့ပယောကကံလားပေါ့ဗျာဟုတ်ပြီဒီနေ့မင်းအောင်မြင်နေတဲ့လူကကံအားနဲ့ကောင်းအောင်လုပ်ရတယ်လို့ဝရိယကလည်းလက်တွေ့အကျိုးစားအားထုတ်လို့သို့သောဝရိယရဲ့အကျိုးစားအားထုတ်ပြီးတာဒီသူ့ရဲ့အမှုရာနဲ့သူ့အလုပ်နဲ့မရှိဘူးလားရှိပါတယ်ကျောင်းသားရဲ့အမှုရာဒီဘာလို့ရလဲစာစာရရဒီကလေးကျောင်းမှာလက်နေရမယ်စာမှာကျက်နေရမယ်စာပဲကျိုးစားနေရမယ်ဖတ်တဲ့စာအုပ်ကလည်းကျောင်းစာပဲဖြစ်နေရမယ်ပြီးရင်စာဖြင်းရမယ်ဒါကျောင်းသားရဲ့အမှုရာနဲ့လို့ဆောင်ပြန်ခွန်ကြီးတော်ရဲ့အမှုရာဒီဒါမဲ့ခွန်ကြီးတွေလူတွေကြီးရောပြောင်းနေတယ်ပြောဆိုရမယ်အပရိယတိသံသေမနာပရိပတိတရားဝါဒီယာပြပါလားတရားဟောမယ်တရားပြောဒါလည်းပြရမယ်ဒါဆိုရင်အမှုရာနဲ့မှန်ပါလားမှန်ပါပါဘုရားတို့ဆောင်ကြတယ်မှန်ပါလားမှန်ပါပါဘုရားဒီအဲ့ဒါပဲအရေးကြီးဆုံးကအဲ့ဒါပဲဒါတော့တကယ်ကိုကံဒီဘလောက်ကောင်းအောင်လို့လို့ဝရိယတွေဘလောက်ကောင်းအောင်ကျောင်းသားတယောက်ကြီးကျောင်းသားတယောက်ရဲ့အမှုရာနဲ့လုံဆောင်ချက်တွေတို့ကြောင့်တော်ပြီအွေကသက္ကသကြောင့်ကျဲ့ရမှာကအကြောင်းသာဒီရာကဘောဒနာအဲ့ဒါကိုလည်းခေါင်းမောနေတယ်။ညာမယူပါကြတယ်အတိုင်းအောင်ရှုံးတာ။ဘယ်တော့လဲမမယူရင်ယူရအောင်ပါဦးလား။အမယူလို့လေအော်ရတော့သွားပြီကွာ။အမွေရလေးမှာပြည့်နေတယ်။မာနေလားမာနေလား။မာနေပါရဲ့ဗျာ။ဧသတိတရားကိုမောလေးနေတယ်။ဟောပြီးကြည့်ပါဖြစ်တယ်မသိနော်။ဟိုမင်းမင်းနဲ့ဟိုမင်းနားနေတယ်။ဟိုပိုင်းတဘောသာပိုင်းအပြည့်နေတယ်ဘူရပါပြည့်နေတယ်ဘူရပါပြည့်နေတယ်ဘယောကဝင်လာမယ်အဲ့တော့ဘယောကဝင်သူနဲ့တွေ့ရမလဲဘူရပါပြည့်နေတယ်
ပြောချင်တာဆယ်လမ်းသားလေးသမီးတွေအကြောက်ဆိုတာလုံးဝမစင်သားဘူး။ဒါလို့သမီးတို့ဒီနှစ်ပေါင်လိုက်တာနဲ့တန်းအောင်တာမဟုတ်ဘူးဆယ်လမ်းအောင်တာမဟုတ်ဘူးလို့ဆက်လက်တန်းအောင်သွားတာ။ဟုတ်တယ်မဟုတ်လား။ဒီနှစ်ဆယ်လမ်းအောင်တဲ့သားလေးသမီးတွေကတန်းအောင်ဆက်လက်အောင်ဆက်လက်အောင်သွားတာနော်။အဲ့တော့ဆက်လက်တန်းမလို့ဒီခါလေးဖြီးပြီးအောင်ရမှာဒီနှစ်အောင်ရင်ကတော့ဆက်လက်တန်းအောင်လာတဲ့အကျိုးပဲလို့ခံယူပြီးတော့အကြောက်ဆိုတာမစင်သားဘူး။ဟုတ်ပြီနော်။အဲ့တော့အဖို့ရလေးကိုအခုချိန်တည်းကမာနေရဲ့မြန်မာငါဒီကြောင်းလားငါဒီကြောင်းတူငါရဲ့အလုပ်ဒီစတင်ရမယ်တခြားနားလျောပြင်ရမယ်တခြားလေးတွားမယ်ဥပဒေစာလေးကျင်းရမယ်ကြိုးစားရမယ်ကြက်ရမယ်အောင်ပြင်ရမယ်ဒါမှသာလေငါရဲ့ကြောင်းလားကြောင်းတူပြောရဲ့ရှိရမယ်အမှုရနဲ့လုပ်ဆောင်ရမယ်အဲ့ဒီအမှုရနဲ့လုပ်ဆောင်ရပေါင်းလိုက်ရင်ငါရဲ့ကံအကောင်းပေါ်လေလို့ဆရာတော်ကဒီနေ့ပြင်ပြီးနေတယ်ဝရိယနဲ့လုပ်ဆောင်ရတဲ့ငါပေါင်းလိုက်ရင်တော့ငါရဲ့အောင်မြင်မှုကမှန်တဲ့အတိုင်းရပြီအဲ့ဒါပြီးတော့အဲ့ဒါလေးကိုတတိပေးတာပါဘောဘောလားခြေလေးလိုသွားပြီးတိုက်စုံကံလုံးနာနဲ့ကံလုံးနာနဲ့မယောသာမီမယောသာမီဒီတော့လီဒီတော့လီစုံကြီးကြီးပွားကြောင်စုံကြီးကြီးပွားကြောင်မင်းတို့ဒီမနက်ခင်းဘောလေးပြရခုံတော်မွားတယ်လို့ပဲတခါတည်းကပြည့်တဲ့စေတီမပေါ့လဲဘောပါရဲ့ဗျာတခါတည်းကစာကျက်ဟိုဘလို့တော့ကြည်နေစိတ်ကြီးမများဘူးလားများပါဘူးအဲ့တော့ဘေးစိတ်ကြီးပေါ့ပေါ့နည်းနည်းလေးစိတ်ကြီးဖောက်ပြန်နေပြီတင်ကိုယ့်အကူရင်ပတ်လေးပုတ်ပေါ်ပြီးတော့ပြန်ဆုံးအမြဲတမ်းဆိုလို့ကံလုံးလားနဲ့ပယောကမြည်ဤသုံးဒီစုံကြီးကြီးပွားကြောင်းငါဒီကံအကောင်းနဲ့ပါမှဖြစ်မယ်ဝတ္တရားနဲ့လည်းကျိုးစားမှဖြစ်မယ်ကြောင်းသားရဲ့တယောက်ရဲ့ကြောင်းသူတယောက်ရဲ့အမှုရာနဲ့လုံဆောင်ပြတယ်ငါဒီတိစုံတရားမယ်အဲ့ဒါဆိုရင်ငါညောင်းမနဲ့ပန်းနဲ့ရောက်ပြီးငါပန်းနဲ့ရောက်ကောင်းကျိုးချမ်းသာရတယ်လို့နောက်ကိုညွန်နေတာလည်းအဆရာတော်နောက်မိပါလိမ့်မယ်ဝန္တာလေးပဲတို့သားတို့အဲ့ဒါလေးကိုသိစဉ်သတိပေးရင်အဲ့ဒီလင်္ကာလေးနဲ့ကိုယ့်အပေါ်အမြဲတမ်းဆုံးမပါအာလုံးကံလေးကောင်းအောင်ပြင်းဝရိယလေးနဲ့တက်ကြွပြီးတော့ကျောင်းသူကျောင်းသားတယောက်ရဲ့ပြည့်စုံရမယ်အမှုရာလုံဆောင်ချက်တွေနဲ့ကြီးအောင်ကြိုးစားရင်အာလုံးသမီးတို့ရဲ့ရည်ရွယ်ချက်ပန်းတိုင်းပညာရေးကိုဂုဏ်တို့အပြည့်အမှတ်အပြည့်နဲ့အောင်မြင်ရတဲ့တာကောင်းရတနာသမီးလေးပါလေးတွေဖြစ်ကြပါစေကုန်သတည်မင်းတို့ကငါတရားမတော်ဆိုတော့အမြင်ကတော့စိတ်မပေါ်ပါဘူးအော Yeah.